အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV ကျူကျူ channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းနဲ့အမှုပညာရှင်သတင်းလေးကတော့ပရိသတ်ကြီးများအတွက်မိုးစီးစားတဲ့လိုငရွေနှုတ်ပြိုနှပ်ပါမှုတွေကိုအပြည့်အဝပိုင်းဆိုင်ထားတဲ့မင်းသမီးစင်စင်စောမြင့်ရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ပရိသတ်ကြီးရေစင်စင်စောမြင့်ကတော့ရုပ်ရှင်နဲ့ဗီဒီယို VCD DVD ဇာတ်ကားတွေကလည်းကအောင်မြင်တဲ့မင်းသမီးတလန်အနေနဲ့မနုပညာလောကမှာရည်တည်နေခဲ့သူပါမျိုးပြပြလေးတွေနဲ့နိုင်ငံသားသူလေးတယောက်လိုဆွဲဆောင်မှုအပြည့်ရှိလာတဲ့ရုပ်ရည်ကြောင့်ပရိသတ်တွေရဲ့အသေးကြောတယောက်ဖြစ်ခဲ့တဲ့သူပါမနုပညာလူတွေကိုအချိန်တော်ကြာရနာခဲ့ပြီးလက်ရှိမှာတော့မနုပညာလောကကိုတဖန်ပြန်လဲဝင်ရောက်လာခဲ့ပါတယ်ဆယ်စုနှစ်နဲ့ကြီးပြီးတော့ကိုမနုပညာလူတွေရနာကပရိသတ်တွေရှိကပြောက်ွယ်သွားခဲ့ပေမဲ့လူပညာလောကကိုပြန်လဲဝင်ရောက်လာချိန်မှာလဲလွန်ခဲ့တဲ့ဆယ်စုနှစ်ကလိုပဲနှုတ်ပြိုလှပနေတာကြောင့်ပြည်သက်တွေကအံ့ဩမင်းသက်နေကြရတာပေါ့ခင်ဗျာခုဆိုရင်လည်းစစ်စင်စုံမြစ်ကတော့ဂျီဝမ်စုံနေတဲ့ပွင့်လေးတွေကိုခြာပြလာခဲ့ပြီးချစ်လက်လှပတဲ့ခန္ဓာကိုချိုးသားကြောင့်ပြည်သက်တွေကမိုးစည်းစားထားလားလို့မေးခွန်းထုတ်နေကြရတဲ့အထီးပေါ့ခင်ဗျာပြည်သက်ကြီးတကယ်မိုးစည်းပိုင်ဆိုင်ထားတဲ့နေမှာပဲနော်